တိုင်းရင်းသားမျိုးနယ်စုအချင်းချင်းတိုက်ခိုက်စေတဲ့စစ်နှီးဗျူဟာတွေကိုအုပ်ချုပ်သူစစ်အာဏာရှင်အဆက်ဆက်ကကျင့်တုံးလာတာဒီနေ့အချိန်ထိဖြစ်တယ်လို့ကချင်လူလက်ရေးအဖွဲ့ KIO ဒတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနှုတ်ဘူးကပြောပါတယ်ဒီအကြောင်းကိုဇိုးဝေးကတင်ဆက်ပေးထားပါတယ်ကချင်ပြည်နယ်မြောက်ဖျားပိုင်းပူတာမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ကောင်စီကဒေသအတွင်းမှာရှိတဲ့ပြည်သူစစ်တပ်ဖွဲ့တွေနဲ့ပူးပေါင်းတိုက်ခိုက်နေတဲ့အပေါ်ပြောဆိုလိုက်တာဖြစ်ပါတယ်အဲ့ဒီမှာတော့ဒီဒုစစ်ကဟိုတန်တူတန်ပူတာဥပကတန်တူတန်ဒီဒီဒုစစ်တပ်ဖွဲ့တွေရှိပါလားအလုံးတိကျတဲ့အတိုင်းဒီတပ်ဖွဲ့တွေနည်းနည်းပြင်းထန်လာလို့ရှိတော့ဒေသခံဒီထားနေဒီဒုစစ်ကိုရှစ်တန်းထွက်ခိုင်းတာဒါသူတို့အပြူဟာပါသူတို့ကချင်းမျိုးနွယ်စုအချင်းချင်းနဲ့ဒီတိုက်စစ်ခိုက်စေတဲ့သူတို့ရဲ့နည်းပြဟာတခုဖြစ်ပါတယ်ဆိုတော့အဲ့နေရာမှာလည်းဒီဗီဒိုစစ်နဲ့သူတို့ဒီတပ်မတော်တွေရောမှနေပုံတော့ရပါတယ်အားလုံးဗီဒိုစစ်ကြီးပဲနေတာတော့မဟုတ်ဘူးအားလုံးရောမှနေပုံတော့ရပါတယ်နောက်ခဏပြောလို့တိုက်ပွဲတွေနည်းနည်းပြင်းထန်ပြီဆိုလို့ရှိရင်တော့သူတို့ကဗီဒိုစစ်တွေကိုရှင်းတန်းထွက်ခိုင်းတာနဲ့ဒီလမ်းပြခိုင်းတာတွေများတို့နေမယ်ကြောင့်ချိန်မှုရှိတယ်ဆိုတော့ခင်ဗျားတို့ပဲရှင်းပါပါငယ်ဆိုတာတော့ရှိဖို့တော့တရားပါလားပူတာမြို့နယ်ထဲမှာဖေဖော်ဝါရီလ၁ရက်နေ့ကစတင်ပြီးဒီနေ့အချိန်ထိစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တို့ကြားတိုက်ပွဲတွေပြင်းထန်နေပါတယ်အခုတိုက်ပွဲပြင်းထန်စွာဖြစ်ပွားနေတဲ့ပူတာမြို့နယ်အတွင်းကစွန်ပီယန်လုံရှာယန်တန်ကြာအင်စီယန်ဖဲမာကျေးရွာနဲ့ရှင်ကက်တောင်တို့ကတိုက်ပွဲတွေမှာစစ်ကောင်စီတပ်ကဒေသအတွင်းမှာရှိတဲ့တန်ကူးတန်ရဲ့ပြည်သူစစ်အဖွဲ့တွေနဲ့ပူးပေါင်းပြီးတိုက်ခိုက်နေတာဖြစ်တယ်လို့ KIO ကပြောပါတယ်အဓိကကတော့ဒီတောင်တူတန်ဒီတုစစ်တွေပဲရှိမှာပါတခြားလည်းရှိမှာပါဒါမဲ့အဓိကကတော့အများဆုံးသူတို့ပြစ်မှာတာရှိမှာပါတင်တန်းတက်တာကတော့အများမှာတင်တယ်ဒါမဲ့တကယ်လက်တွေ့မှာကတော့အဲ့လောက်ကြီးတော့ကျွန်တော်ဟုတ်မယ်လို့မထင်ပါဘူးเนาะယာကြီးရှိရှိမှာပါနောက်ခဏပြောလို့တိုက်ပွဲတွေနည်းနည်းပြင်းထန်ပြီဆိုလို့ရှိရင်တော့သူတို့ကတည်းဘီဒိုစစ်တွေရှစ်တန်းထွက်ခိုင်းတာနဲ့ဒေသခံဒီထားနေဘီဒိုစစ်ကိုရှစ်တန်းထွက်ခိုင်းတာဒါသူတို့အပြူဟာပါပူတာအုံမြို့နယ်အတွင်းကတိုက်ပွဲတွေမှာပူတာအုံခရိုင်အတွင်းမှာခြေဆိုင်လှုပ်ရှားနေတဲ့ရဝမ်ပြည်သူစစ်လို့လူသိများတဲ့တန်ကူးတန်ခေါ်အဒန်ရဲ့ပြည်သူစစ်အဖွဲ့ကစစ်ကောင်စီနဲ့ပေါင်းပြီးKIA PDF ပူပေါင်းတပ်ဖွဲ့တွေကိုတိုက်ခိုက်ကစေလှုပ်ရှားနေတာဖြစ်တယ်လို့ဒေသခံတွေနဲ့ KIO ကပြောပါတယ်။ပူတောင်မြို့နယ်ထက်ကတိုက်ပွဲတွေမှာစစ်ကောင်စီတပ်ကမြေပြင်ထိုးစစ်ဆင်မှုတွေအပြင်လင်းရင်တွေတုံးပြီးဝေဟင်ကနေလည်းထိုးစစ်ဆင်တိုက်ခိုက်နေပါတယ်။အခုရက်ပိုင်းမှာပူတောင်မြို့နယ်ထက်မှာစစ်ကောင်စီတပ်ကစစ်အင်အားတိုးချဲ့မှုတွေဆက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။ခုဒီနလပိုင်းပေါ့နော်နလပိုင်းလဆန်ပိုင်းကနေဟိုဘူတာဟိုဒေတာပဲမလဲတက်ပွဲကတော့ကြူကြကြူကြခရမှာဖြစ်ပါတယ်အခုလောလောဆယ်အချိန်မှလည်းပဲဟိုစွန်ဒီယာနာကရှင်ကပ်ပုံဆိုတဲ့ဒီတတ်ခန်နာမတက်ပွဲတွေဆက်တိုက်လို့ဖြစ်ပါတယ်အခုတုံးရလောက်တော့ရှိပါပြီဒါမဲ့တိတ်မပြင်းပြထန်ထန်တော့မဟုတ်ဘူးပေါ့ဟိုစစ်ကောင်စီရဲ့တပ်တွေကိုထောက်ပံ့နေတဲ့လမ်းကြောင်းပေါ်မှာကျွန်တော်တို့ KO ခေရည်နဲ့ PDF တွေကြားပြတ်ပြတ်မှတက်ခိုက်တဲ့တိုက်ပွဲတွေဖြစ်ပါလာစစ်တပ်ကအာဏာသိမ်းပြီးနောက်2021ခုနှစ်မေလကစတင်ပြီးမြန်မာနိုင်ငံမြောက်ဖျားပိုင်းကပူတာအုပ်ခရိုင်အတွင်းမှာရှိတဲ့ဒေသခံပြည်သူတွေကိုအခြေခံစစ်ပညာတွေသင်ကြားထားကြဖို့စစ်ကောင်စီလက်အောက်ခံတန်ကူးတန်ပြည်သူစစ်အဖွဲ့ကတရွာဝင်တရွာထွက်လိုက်လံစီရင်မှုတွေလုပ်ခဲ့ပါတယ်။ပူတာအုံမြို့နယ်၊နောင်မုံမြို့နယ်နဲ့ခေါလံပူမြို့နယ်တို့မှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့ကတိုက်ခိုက်လာရင်အသင့်ပြန်တိုက်နိုင်ဖို့ဒေသခံတွေကိုအခြေခံစစ်ပညာသင်ကြားထားကြဖို့လိုက်လံစီရင်မှုတွေပြုလုပ်ခဲ့ကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။